အားလုံးပဲမင်္ဂလာပါတပည့်ဆရာကဆက်မတွေ့ဆုံးသွားဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာတော့ဗောနော်ရေရာပြီးသားမျိုးသားတွေမှာကျမတဆက်တဲ့မျိုးသားတွေမှာအာဒီ IND နေတဲ့ခါမှာအေးဝနေတဲ့ခါမှာဗောနော်ဒါမှမဟုတ်လဲအယုံ၅ပါးနှုတ်ဆောင်ပြီးတဲ့ခါမှာအဘုံနာလို့ခေါ်တယ်ပေါ့နော်တမ္မာထာမမှုဖြစ်လာတယ်အဲ့လိုတမ္မာထာမမှုဖြစ်လာတဲ့အခါမှာပုံစံ6မျိုးရှိတတ်ပါတယ်ပထမဆုံးတစ်မျိုးကတော့အဲဒီငပြောသည့်ပုံစံပေါ့နော် banana shape ဒါပေမဲ့သူအပေါ်ဘက်ကလေးကိုနည်းနည်းလေးကောက်နေတာဒုတိယတစ်မျိုးကလည်း banana shape ပဲဒါပေမဲ့သူကအပေါ်ကောက်နေမှာပဲနဲ့အောက်ဘက်ကိုကောက်နေတာပေါ့နော်အဲတတိယတစ်မျိုးကတော့ c shape ပေါ့နော်သူကငပြောသည့်ပုံစံမှာပဲဒါပေမဲ့သူကဘေးဘက်ကိုကောက်နေတာပေါ့နော်ဘေးဘက်ကိုဘယ်ဘက်လဲဖြစ်နိုင်တယ်ညာဘက်လဲဖြစ်နိုင်တယ်အဲနောက်ထပ်တစ်မျိုးကတော့ straight ပေါ့နော် straight ဆိုတာအလုံးဝအဖြောင်လုံးဝအဖြောင်ဆိုတဲ့နေရာမှာသူကကိုယ်တယ်ရောခေါင်းရော side ကအတူတူပဲဒီခေါင်းရဲ့ side နဲ့ကိုယ်တယ် side ကတူပြီးတော့မှလုံးဝအဖြောင်ဖြစ်နေတာအဲနောက်ထပ်တစ်မျိုးကတော့ comb shape ပေါ့နော် comb shape ဆိုတာမျိုးကကြတော့သူကခေါင်းသေးပြီးတော့ကိုယ်တယ်ကကြီးနေအရင်ကကြီးနေတာပေါ့နော်အဲနောက်ထပ်တစ်မျိုးကတော့ hammer ပေါ့နော် hammer လို့ခေါ်တာကြသူကခေါင်းကြီးပြီးတော့ကိုယ်တယ်ကတည်နေတာတစ်မျိုးချင်းစီမှာအတချက်တွေရှိတယ်ပေါ့နော်အဲ့ဒါလေးတွေကတော့နောက်ဗီဒီယိုဖိုင်မှာပြပြပေးသွားပါမယ်အကုန်လုံးကတော့ဘယ်လို shape ပဲဖြစ်နေနေအကုန်လုံးကအကုန်လုံးကတော့ခေါင်းမိသားပဲပေါ့နော်အဲဒါပေမဲ့အကုန်လုံးဒီတစ်မျိုးချင်းစီမှာအတချက်ကလေးတွေကိုတော့နောက်ဗီဒီယိုဖိုင်မှာပြပြပေးသွားပါမယ်ကျေးဇူးတင်ပါတယ်